နားလုံးပဲမင်္ဂလာပါကျွန်တော်တို့ Academy ရဲ့ Channel ရဲ့နေပြီးတော့ဒါရကုပြင်ဆက်နေပါတယ်အခုကျွန်တော်ရောက်ရှိနေတဲ့နေရာကတော့အလိုတော်ပြည့်ចောင်းတိုက်ဖြစ်ပါတယ်ဒီနေ့အလိုတော်ပြည့်ចောင်းတိုက်မှာဒီ RIT U70 မြန်မာတန်စင်ညနှိုးသူများအသင်းရနေပြီးတော့တကြီးဝါကြီးတက္ကသိုလ်ပညာရှင်တွေကိုတကြီးပူဇော်ပွဲလေးပြုလုပ်တာရှိပါတယ်ဒီပွဲလေးကိုကျွန်တော်တို့ပြည်သူအားလုံးလည်းတိရှိခံစားနိုင်အောင်လာရောက်ရကူပေးခြင်းဖြစ်ပါတယ်အခုကျွန်တော်တို့အလူတော်ပြည့်ဖျားကြောင်းရောက်ပြီဆိုတော့ဒီကြောင်းထဲကိုကျွန်တော်တို့ဝင်လိုက်ကြအောင်နော哈喽明老板
ာမင်္ဂလာပါဆရာခင်ဗျာအာမင်္ဂလာပါခင်ဗျာโอเคဆရာမြင့်ပေခင်ဗျာကျွန်တော်တို့ဒီနေ့ RITU 70ရနေပြီးတော့ဒီတက်ကြီးလူပညာရှင်တွေကိုပူဇော်ပွဲလေးလုပ်တာတာရှိပါတယ်ဒီကစားနဲ့ပတ်သက်ပြီးတော့ RITU 70ဆိုတာဘာလဲဆရာအနေနဲ့ဒီ founder တယောက်အနေနဲ့ဘယ်လိုမျိုးရည်ရွယ်ချက်တင်နေဒီဆောက်တူထောင်ခဲ့တယ်လဲဆိုတာလေးကိုလည်းပြပြပေးပါဦးခင်ဗျာအဲ့ဒါကျွန်တော်ပွဲမှာပြောကြည့်တော့ RITU 70ရစီလို့ခင်ဗျာကျွန်တော်တို့ကအကြောင်းမှာအဲ့တော့ရေကလေးအကြောင်းကပေါ်ဒီမှာကကြတယ်ဒီရှိတယ်ဒါပေမဲ့ကျွန်တော်အဖွဲ့ဝင်တွေကကျောင်းတက်တဲ့နေ့လည်းမတူဆင်းတဲ့နေ့လည်းမတူကြအောင်ဒါပေမဲ့ကျွန်တော်ဆရာကတော့ဝင်ကြီးကြီးချင်းပါလာခဲ့ကြတော့အကုန်သတ်ဆုံးကြဆုံးကြတော့ကျွန်တော်ဆရာကတော့ဝင်ဆိုတော့လည်းတက္ကပါလုံးနဲ့ဆိုင်တဲ့ဆရာကတော့လုပ်အဲ့မှာကျွန်တော်ပွဲကြီးလုပ်တဲ့ခါနေ့နေ့တခါလုပ်တယ်အဲ့မှာမိတ်ဆွေဆုံးကြခါကြတော့ပြီးလို့ရှိရင်ပွဲကပြင်းပြင်းမီးရမသိဘူးကျွန်တော်ကဆက်ပြီးတော့ဆုံးကြတာဆုံးကြတော့ကျွန်တော်အားလုံးကပစ်စင်နေတာတွေပေါ့ပစ်စင်ယူကြပြီးတော့အသက်60ကျော်ပဲကြီးပဲအဲ့တော့ကျွန်တော်60ရက်80ရက်ပြီးမြဲအဲ့တော့ကျွန်တော်ကဘလုံးသေးအားကြတော့ကငါတို့ဖွဲ့ဟာအသက်80အောက်နေရှိတယ်ဒါပေမဲ့ဝါသရာပိုးကရှိကြတယ်အချင်းဆိုကြတယ်တီးကြတယ်တော့ recording လုပ်ကြတယ်အဲ့တော့တို့ U70 ဖွဲ့ဆိုရတော့နာမည်ပေးလိုက်တာအာ U70 ဖြစ်သွားတာအသက်80အောက်ပါဗျာအခုတော့85ဖြစ်တယ်ဒါပေမဲ့ U70 ပဲဟုတ်ပါပြီဆရာကျွန်တော်အဲ့ U70 ဆိုတာလေးကတော့လေးစိတ်ဝင်စားစရာကောင်းနေလို့ပါနော်အဲ့တော့အခုဒီလူမျိုးဒီတက်ကြီးပညာရှင်တွေကိုကျွန်တော်တို့ပူဇော်ပွဲလုပ်တာဘယ်နှချိန်များရှိပါလဲလေဒါဒုတိယချိန်မြောက်ပြတော့ဒုတိယချိန်ဖြစ်သွားနော်ဟုတ်ကဲ့ပါဟိုဘလူရီရဲ့ချက်မျိုးတွေနဲ့ဟိုဆောင်ရွက်ခဲ့ပါလေခင်ဗျာအဲ့ဒါတက်ပြောချင်တယ်ဗျာအဲ့ဒါလေးကကျွန်တော်တို့ညာတချင်းတော့ဆိုလို့ကြတာပါရတပါစပီးဝါနဲ့ဆိုကြတာပိတ်စုံပါလေကိုယ့်အောင်တင်နေကြတာပါလေဒါပေမဲ့ကျွန်တော်တို့တချင်းဆိုရရသွားကြတယ်ဒါပေမဲ့ရရသွားတော့လေပြည့်တယ်ပေါ့အဲ့မချမ်းမြေကြီးဖြစ်လာတဲ့ခါကျတော့အကုန်လုံးတချင်းလမ်းပစိုးခြင်းငါလည်းမထောင်ဘူးအဲ့ဒီနောက်ပိုင်း6လလောက်ကျတော့လူတွေကစိတ်ရန်တင်းကြတယ်မုန်းကြတဲ့ခါကျတော့ပြတော့တချင်းလေးနားတော့ကြည့်လိုက်တယ်ဗျာစိတ်ကပျော့ပြောင်းလူကြောင်လားဟာတချင်းရဲ့တံပိုးကဒီလိုကြည့်ပါလားတော့သိရတော့တချင်းစုံကြည့်တယ်ဗျာနည်းနည်းတက်တာလေကတစ်ဖက်ကစိတ်ကြည့်တာရှိတယ်ဗျာဒါပေမဲ့တက်တာလည်းရှိတဲ့ခါကျတော့ဟာအဲ့ကျွန်တော်အဖွဲ့ထိဖွဲ့မယ်အဲ့လိုဒုက္ခစိတ်ဆင်းရဲလို့ဆိုကြပါဆိုပြီးကျွန်တော်ကဖွဲ့တို့ RDU ရေစပ်တိမြန်မာတာတင်ဒီကမြတ်တို့ညာအဖွဲ့တို့ဖွဲ့လိုက်တယ်ဗျအဲ့မှာကျွန်တော်နဲ့ဟိုဟာကျွန်တော်နဲ့ဟိုရင်ဝေဒနာတူတဲ့လူတွေကတော်တော်များလာကြတော်များတော့ကျွန်တော်အဲ့ဒါဖွဲ့လက်တင်လိုက်ဟောချက်ချင်းချက်ချင်းကျွန်တော်ဖတ်တန်းလေးကြည့်တာသူကတက်တာလေအဲတနေ့တွင်မှာတနေ့က2000ကျော်ပါတယ်အခုနှစ်နေ့လက်ရှိတော့3600ဖြစ်သွားပြီအရန်ဆုံရလာအဲ့တော့ကဲငါတို့ကတချင်းဆိုတာတို့ဂီတပညာရှင်များကိုသူကသူတို့တစ်ချိန်တည်းဆိုကြတယ်သူတို့တီးရတယ်ဘယ်လိုလက်ခံကြလဲပြန်ကုန်ပြီကျအဲ့တော့ကျွန်တော်တို့ကဒီလိုတိမ်မြုပ်ကပြက်ွယ်ရမှာမဟုတ်တိမ်မြုပ်နေတဲ့ဂရက်ပညာရှင်တွေဘာလို့ပေါက်ထုတ်မလဲပတော်မယ်အထူးသဖြင့်ငွမ်းပါတဲ့လူမကျမ်းပါရချွတ်တဲ့တဲ့ဆိုကြီးတွေအသိပညာရှင်တွေကျွန်တော်တို့ပေါက်ထုတ်ပြီးတော့လေသူတို့ပြည့်စုံခြင်းနဲ့ကျွန်တော်လည်းတက်နိုင်ပါကြတော့မယ်အဲ့လိုတိတ်ကူလေးတဲ့လူတွေစုကြပြောင်းနေနေဒီမှာ2000ဆိုင်ကျက်တော့ခဲ့ပါခဲ့ပါဒီလိုစုပြီးပတ်ထန်လေးနဲ့စတော်ကြီးတွေကိုဝေယားပြန်တော့တွေ့လာပြီတွေ့လာပြီသိသိတော့ပဲကိုရောနိုင်တော်လည်းပဲသူတို့တချစ်ပြန်စုခိုင်းတယ်ကျွန်တော်လွှင့်ပေးတယ်အရန်ပြော်ရသလိုဟာအဲ့ဒါသိသမားအစတော်ကြီးတွေကအစိုးရလာကြာရှာပြီးအေးတန်နံပါတ်2ကြာပြီးတော့အရန်ပြော်တယ်သူတို့လည်းအရန်ပြော်ပါတယ်အဲ့တော့ဒါမျိုးကနပိုလက်ဒီချဲ့မယ်ဆိုလုပ်တာပေါ့လေအရင်တော့ကျွန်တော်10ယောက်ပဲလုပ်နိုင်တယ်ကိုဒီနေ့ကျွန်တော်30လောက်ကျော်ပါ30လောက်ဖြစ်သွားပါ30ဆိုတာ30ပါ31ယောက်ဟုတ်ကဲ့အဲ့ဒါကိုပြောမယ်ဆိုကျွန်တော်ဒေါက်တာဒီမရကျွန်တော်ဖွဲ့ကိုစိတ်ဝင်စားပြီးတော့ပြီးပါတယ်အဲ့တို့ကြတော့လည်းဖိတ်တယ်လေအဲ့အမတို့ကကျွန်တော်အရန်လေးကြပါလေဒီလိုချစ်ပါဒါပေမဲ့ကျွန်တော်တို့ရည်ရချက်ကတော့အမတို့ကထင်ပေါ်နေတယ်နောက်တော့ပြည့်ပြည့်စုံစုံလေးရှိပါလေဥပါတိမ်ပြုတ်နေပြီးတော့ပြည့်သက်ရှိမှမရောက်တဲ့လူကျွန်တော်ဦးစားပေးလို့ဖိတ်တာဖြစ်ပါတယ်အာကောင်းလိုက်တာအဲ့ဆိုตุลาเมเรเอซุลาชุเมเรเนาะตรุหานี่ก็อาปิบาเลยกว่าสิตรุอาปิตรุลาได้เลยไอ้โลจิบไปไอ้ก็มาเลยเสียติดพี่รอกูมอมญาลาไปเลยอ่าเราโนนี่เนี่ยแหละที่ Academy แชนเนลเนี่ยพี่รออกู RDU 70เนี่ยที่ปูซอปวยเลโอเลยเราทุ่งล้วนไปต่อมาสิบาโอเคเราได้จิบาเลยเสียรุอะเนอพั่วเลยอ่ะเราเนี่ยวอนี่ตุเลยดิวอซาจีตุเลยวอซาจีตุเลยกีตาก็ญาณโนดายังญาณโนดายังตุเราพั่วได้มั้ยล่ะสู้จ้ะเนาะဟုတ်ပါတယ်ตุมาเนี่ยอ่าดีจ้ะเลยเราโอเคป่ะเจซุติดมาโอเคป่ะကျေးဇူးတင်ပါရဲ့เนาะဆရာသားဆိုလို့ရှိရင်ဟုတ်ကဲ့ပါဒီလိုအချိန်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့
Kau ada lagi apa lagi? Okay, bah. Kau lebih apa aja lah? Okay, bah. Jadi tu mana? Alam aja tu. Jaga dia, mingla bah. Siapa ni deh? Siapa tahu yang sambil pilih dia, mana dia tidak pilih apa ni? Okay, dia. Siapa dia? Kau nak kita apa ni? Okay, dia cakap siapa dia tu aja. Dia orang dia ni betul lah dia. Bukan diri mah, bukan dia lah tu. Kami kita ni nama lo, profesional ini mungkin naik buat, tu profesional lah aku. Semua dah keluar ni buat, terlalu buat. Aisyah semua dah keluar terlalu ni. Ni cakap se, ada cakap se jauh buat. Pesen lagi ni, aisyah pesen lagi ni ni buat, subi buat apa lagi? Seni tenun ni, seni tenun ni subi buat, suja, tiga, so, saya orang si, already, jadi buat, terlalu jadi buat. Aisyah already user. Ayo, ini si mana orang U17 tu, U18 tu, U19 tu, sebab bolong tu, bolong tu desi ye. Tapi kuliah tu, cawse itu jual apa juga. U17 tu juga salah itu. Ayo U17, orang di musician group tu juga. Seni itu ni orang ini punya sunat, kalau jalan, ayo tiga ya. Adik kan ini juga, nado group ni tahu ni dekaja, aku ni juga pihak dah jalan. Pihak dah kaja, alu alam ni macam mana? Alu alam kata orang ini pihak lah jalan kaja. Di mana we? มาตั้งแต่ตะกี้เขาจะเรียกสูริจาร์เลยปุริรุ่ยตะเชียวบีบีว่าสูริจาร์อะไรสูริจาร์อะไรที่เชื่อที่สูเกจาร์เลยตุลุจิสุจิชีเลยตุลุยาตุลุจิเกี่ยวมาแต่ยังจุลินเลวิชเนี่ยนำจันเลวิชเนี่ยชีดีไหมไอเชื่อเดียดีดูตุลุยตั้งแต่เราถ้ารู้ว่าจุลยาของสูเลยยี่เจ็ดนี้ไหมโอเคนะไม่ปิดอ่ะมันเนี่ยไปเลยเสียที่กระต่ายจุดตาวัดที่สุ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 ดที
င်မင်္ဂလာရှိပါလေဆရာ။အာအင်တာအောင်မြင်ပါလေ။နော်ဆရာကျေးဇူးများရှိတပါလေ။အဲ့ဒါဆိုရင်ဆရာ။မင်္ဂလာပါဆရာခင်ဗျာ။မင်္ဂလာပါ။အဲမကြောက်ဘူး။ဒီနေ့ကျွန်တော်တို့ဒီ RTU 70ဒါတကြီးဂီတပညာရှင်တွေကိုကျွန်တော်တို့ဂုံပြုတ်အာဂရဝပြုတ်ကတော့ဝယ်နေလို့တဲ့ဟာဘယ်လိုများအခက်စားရပါလဲဆရာ။ကျွန်တော်ပြောပါရင်နောက်တစ်ခုကကျွန်တော်ဒီခန္ဓာလုတ်တဲ့အတွက်ကျွန်တော်နဲ့တက်တူရယ်ဒီရလုတ်တဲ့ဆရာအများကြီးတန်ဆောရတဲ့အတွက်အများဝန်းကဒီလိုပွဲကိုခဏနဲ့လုတ်ပြီးပို့ကောင်းဘူး။အမသေးရင်ကျွန်တော်တွေးကြရတယ်။တွေးခွင့်ရတယ်တွေးရတာ။အဲ့ဒီဝင်ပါတယ်ဆရာလက်ရှိရောဘာတွေများဆောင်ရွက်နေပါလဲဆရာကျွန်တော်လက်ရှိရောကျွန်တော်လက်ရှိရောအကြံပြပုံပြီးကြောက်ပါ EY လာကျွန်တော် EY မှာတာဝန်ယူပြီးတော့တီကတ်တင်နှန်းပေးနေရတယ်အော်တင်နှန်းလေးပါဒီဖက်ဆရာတင်နှန်းပါတော့ဟောဆရာဂီတာတင်နှန်းလေးလည်းအခုဆက်ဖွင့်နေတယ်တင်နှန်းလေးလည်းဟောပေါက်လိုက်တာဆရာဟုတ်ကဲ့အဂီတာတင်နှန်းလေးတော့ဖွင့်မယ်အဲ့ကျွန်တော် keyboard တင်နှန်းလေးဖွင့်မယ်အဲ့ဝါမနာရှင်ရဲ့ဆိုလို့ကျွန်တော်တို့ကအကယ်မီယံမျူစစ်တဲ့ဒီကပင်းနဲ့တော့ချင်းပြလာပါဝေါ်ကောက်ပါအဲ့ဒါတော့ကျွန်တော်ကြုံနေတယ်ပါဆရာ။အဲ့ဒါကျေးဇူးများရှိတယ်ပါလေဆရာ။အားကပါခင်ဗျာ။မတည့်ရောက်နိုင်နေပုံမူညာလည်းဒီလိုနေရတော့ဘာလို့ကျွန်မကြီးရောက်တက်နေတယ်ဘူးကတော့ဘာလို့တော့ရနေပါလဲ။အဲ့တော့ဘူးမစ်ဖဲလ်လာနိုင်နေပုံမူညာတော့ဘူးကြီးကျွန်တော်ဒီစီပါမယ်အားလုံးကဘာလို့ဆိုတော့အတိအကျတကယ်ကိုဆက်ပြီးဒီစီပါဒီစီပါတော့ပဲဆောက်တက်စီပါဒီစီပါဘုရားရှင်များမင်္ဂလာပါခင်ဗျာတို့ဒီတော့ခံပညာရှင်ကြီးတားနေကိုရင်းကိုပြန်ဆက်ပြီးပါခင်ဗျာပါမဟုတ်ပါပြန်ဆက်ပြီးပါလည်းကျွန်တော်ဆိုပါရင်ဥက္ကမောင်ကြီးတဲ့ကမ္ဘာဝင်နေတဲ့ဖြစ်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့နော်ဟုတ်ကဲ့ပြင်ပြမမှာဆိုလို့ပါနော်ဟုတ်ကဲ့တခုဆော့ဝဲမှာအောင်ဆူဆော့ဝဲမှာတခုဆော့ဝဲမှာလည်းကျွန်တော်တင်းပညာရှင်မပေါ်လေးပါကျင်းလို့ဝင်တော့မပေါ်လေးပါတို့တော်လေးအားလုံးဝေထုတ်ပြီးခဲ့ရာချင်းပါပါရတော့လည်းရောတည်ရင်ပညာရှိပြီးဒီလားဆိုတော့ဥပ္ပေပြပါတယ်
ဆက်ပြီးတော့ပညာရှင်ကတော့ကျွန်တော်တို့သူတော်ကြီးဦးထွန်းရွှေတိုင်းတော်သူတော်ကြီးဦးထွန်းရွှေဖြစ်ပါတယ်အခုမြင့်ဆက်ပြီးမဲ့အလိုတော်ဉာဏ်ပညာမတော်အောင်စိမ့်ပြမောင်မွန်ဝေလို့ခေါ်ပါတယ်ဆိုတဲ့အချင်းနဲ့နာမည်ကြီးခဲ့တယ်အကြရရခဲ့တယ်အဲဒါဆိုတော့မောင်စိမ့်ညာဒီစာရင်းမှာပါဠိကျောင်းနဲ့စာပိုင်းဒေါနာဘောမမအီးရဲ့မောင်ဖြစ်ပါတယ်ဒါကျွန်တော်နိုင်ငံညိုသူတော်ကြီးဦးမောင်မောင်ကြီးဖြစ်ပါတယ်ဒါဘာဖြစ်မှာလဲ
ရောယူကျလက်စုံမူ၍
ရှင်ဘုဘရောကြပါသည်ခမညာကျွန်တော်ကျမတို့အားလေတပည့်အရင်သာမကတပည့်အရင်သာမကသာတပွဲအဖြစ်သာတပွဲအဖြစ်သမီးနေချစ်၍သမီးနေချစ်၍လူအရာရာအခါကလူအရာသုံးတင်လမ်းပြပြေတော်မူကြခမညာပြေတော်မူကြခမညာလာမူကျော်စီလာမူကျော်စီဖန်နီးလုံတွေ့ဖန်နီးလုံတွေ့တင်တွေးအာယုတ်တင်တွေးအာယုတ်တပည့်ဝတ်များကိုလည်းတပည့်ဝတ်များကိုလည်းလိုက်နာပြည့်သုံးကြည့်လိုက်နာပြည့်သုံးကြည့်ဆရာကြီးဆရာမကြီးများကဲ့သို့ဆရာကြီးဆရာမကြီးများကဲ့သို့တတိနာလေကျောင်းကြီးအောင်မြင်သည့်အထိမတ္တနာယုလေ့ကျင့်ကြိုးပမ်းသွားမည်ဖြစ်ပါကြောင်ဝေခန္တိပြောကြားရင်းဖြင့်ကျွန်တော်ကျမတို့မှဆုံးဆဲများပန်းထွာဥဒင်ဂရောဘန်းစင်အပ်ပါခမညာဘုရားရှင်ချာခမညာဒါမှမဟုတ်ဒါမှမဟုတ်